စကိုင်းတိုင်းအထက်ပိုင်းနဲ့ရခိုင်ပြည်နယ်ကရေဘေးဒုက္ခသည်တွေအတွက်အရေးပေါ်ကယ်ဆယ်ရေးလုပ်ငန်းတွေထိရောက်အောင်ဆောင်ရွက်ပေးနိုင်ခြင်းမရှိဘူးလို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်ကရေဘေးဒုက္ခသည်တွေအတွက်အရေးပေါ်ကူညီကယ်ဆယ်ရေးတွေကိုအမြန်ဆုံးပြင်ဆင်ဆောင်ရွက်ပေးဖို့ကိုလည်းရခိုင်ပြည်နယ်လွှတ်တော်အမတ်တဦးကတိုက်တွန်းလိုက်ပါတယ်။ဆက်သွယ်မေးမြန်းထားတဲ့မတ်အင်ဂျင်နိုင်ကအပြည့်အစုံပြောပြပေးမှာပါရှင်။ပြည်နယ်ရဲ့ရပိုင်းအတွင်းတိုက်ခတ်ခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းကြောင့်ရခိုင်ပြည်နယ်တွင်ကြောက်တော်မင်းပြနှင့်မြေပုံမြို့နယ်တို့မှာရေဘေးဒဏ်ဆူဆူရွာကြုံတွေ့နေရပြီးအခုချိန်ထိအရေးပေါ်ကယ်ဆယ်ရေးတွေမရောက်သေးဘူးလို့ဒေသခံတွေကပြောပါတယ်။ကြောက်တော်မြို့နယ်တဝိုက်ရွာတွေမှာရေတွေနစ်မြုပ်ခဲ့ပြီးဒေသခံတွေဘေးလွတ်ရာကိုထွက်ပြေးခဲ့ရတယ်လို့ကြောက်တော်ဒေသခံတဦးက VOE ကိုပြောပါတယ်။ဒီစီလုံးနဲ့တော့ကျမလာပေးနေတာမရှိဘူး။ဟိုမှာယူဝဘလုံးလုံးနေတယ်ဆိုရင်ကိုကမျိုးဆိုင်တယ်ရှိတယ်ကိုလူမျိုးတွေကိုတွားပြီးတော့ကိုအမျိုးတွေကိုကိုတွားပြီးတော့လောင်းနေနေကြနေကြတာပဲရှိတယ်။ရခိုင်ပြည်နယ်မှာနှစ်ပေါင်းများစွာအတွင်းအချိန်မဆုံးရေလွှမ်းမှုကြောင့်အသေးပြောက်ဥယျာဉ်အတော်များမယ်လို့ခန့်မှန်းကြောင်းစစ်တွေမျိုးနဲ့ပြည်နယ်လွှတ်တော်အမတ်ဥအောင်မြကျော်က VOE ကိုပြောပါတယ်။ဒီအပြောက်ကမှရေပြောမယ်ဆိုရင်တော့တော်တော်ကိုစိုးစိုးရောဖြစ်နေရှိုးလည်းဒီဟိုကတဲ့င်းပိုးလေးပိုင်းကဒီရောလုံးကကျွန်တော်တို့ကြားတဲ့အဒီဖက်ကကြားတဲ့တဲ့င်းတွေကဒီရောလုံးလိုလိုကတချို့ရောတူဆိုဒီရောလုံးလိုလိုပျောက်တော့တဲ့အင်းချင်းမစီလောက်ရှိတဲ့ရောတူဆိုဒီရောလုံးလိုလိုပျောက်တော့တဲ့ပတ်ဖို့မျိုးရှိနေတယ်တော်တော်ဆိုးဆိုးဝါးဝါကျွန်တော်တို့ဒီဆုံးမပိုင်းတွေဖြစ်လာမယ်ဆိုကျွန်တော်တို့ခံနိုင်နေကြတာပေါ့ကယ်ဆယ်ရေးလုပ်ငန်းတွေအတွက်လည်းအခက်အခဲတွေရှိနေတယ်လို့ပြည်내နဲ့ဗဟိုအစိုးရဘက်ကလည်းထိရောက်တဲ့အကူအညီတွေပေးဖို့လိုအပ်နေတယ်လို့ဥအောင်မြကျော်ကဆိုပါတယ်။ပြောမယ်ဆိုရင်ဘလို့မှဒီဘက်ကရုပ်ခါတွေပို့ဖို့အတွက်ကအရန်ကိုခက်ခဲတဲ့ပုံမျိုးပေါ့ကျွန်တော်တို့ဟယ်လီကော်ပတာနဲ့ရှမ်းနိုင်မှရမယ်ကျွန်တော်တို့အနေနဲ့လည်းဒီမှာစုဖွဲ့ပြီးကျွန်တော်တို့မနေ့ပိုင်းပေါ်ပြီးကျွန်တော်တို့ပြည်စင်နေဟိုအလုံးလေးပိုင်းကကျွန်တော်တို့PC ဒီ top in เนี่ยก็ครับเนาะว่า land ตัวเล็กๆไปยอมก็แลนเนี่ยต่อเลยแล้วเราบลูซ้อยามเลยสุดาโหเราไอ้ดีเนี่ยโหตะท่องนาพี่มาอดิกาตะซินบลูบลูปูยามเลยสุดิไฟโกโดเราเลยซีซั่นส่งเล่นนี้จ้ะครับวันนี้ก็တော့เราดีมาชื่อสุยาพวยเนี่ยต่อซวยนี้จุโดสุโรอ่ะไฮสกีเฮลิคอปเตอร์เนี่ยอะโลมิต่อพี่ทีเนี่ยอะโลมิปงเนี่ยก็ပြောတာครับရေပေါ်မြို့နေအနေနဲ့အဲ့လိုမျိုးကြော်ညာတာအပြင်ကျွန်တော်တို့အဓိကလက်တွေ့ဆန်တဲ့ဒီစီမံပိုင်းကိုရှက်ရှင်းလုပ်ဖို့တော့လိုအပ်တယ်လို့ကျွန်တော်အဲ့လိုမျိုးစိုက်တန်းတို့ပါတယ်အလားတူသခိုင်းတိုင်းကလေးမြို့နယ်မှာရေပေးအခြေအနေဆိုးရွားနေပြီးကလေးမြို့နားတစ်ဝိုက်ရွာတွေအကုန်ကြီးပါနစ်မြုပ်ကုန်တာကြောင့်ဒေသခံတွေရေပေးလို့ရကိုထွက်ပြေးတင်းရှောင်နေရပါတယ်ဒီအခြေအနေကိုတော့ကလေးမျိုးကိုကိုယ်တိုင်ရောက်ရှိနေတဲ့ Frontier မြန်မာဂျာနယ်ကနိုင်ငံရေးသတင်းတောက်ကိုမြတ်ကျော်သူကအခုလို VOE ကိုပြောပါတယ်။ပတ်ပတ်လေဒီအနောက်ဘက်မဟုတ်တဲ့အရှေ့ရေတောင်ရေမြောက်ရေဘက်ကပတ်ပတ်လေရွာတွေအကုန်လုံးကတော့အကုန်လုံးမြုပ်ပြီးတော့သူတို့ကတော့သူတို့လှေနဲ့လာကြတယ်။တချို့ကတော့ဒီလိုမျိုးရေဘူးတွေတချို့ကဒီတန်ဘုံတွေကိုအဲ့လိုမျိုးဟိုဖောင်လုပ်ပြီးတော့ပြီးလာကြတယ်ခင်ဗျ။အဲ့ဒီကရွာလာတဲ့လူတွေအကုန်လုံးကိုဒီဒီသူနိုင်ကူညီမှုတင်းကကားတွေနဲ့ဒီဖုန်ကြီးကျောင်းတို့စာပြင်ကျောင်းတို့မှာလိုက်ထားကြရခင်ဗျာတော်တော်များများကတော့အဲဒီကျွာတွေကျွန်တော်မေးရတယ်လို့ဆိုတော့တော်တော်ရွာတွေမှာလူသိမ့်မရှိတော့ဘူးတချို့ရွာတွေတော့အိမ်ကိုမစွန့်ညင်လို့ကြံခဲ့တယ်တတိယရွာတွေတော့ကြံခဲ့ပေးတယ်လို့ပြောရခင်ဗျာမြို့ပေါ်မှာတော့ဖုန်ကြီးကျောင်းတို့စာပြင်ကျောင်းတို့နေရာတော်တော်များများမှာလူတွေအကုန်လုံးပြည်နေလို့အခုဆိုရင်ဒီဟိုတော်ကျောင်းဖြစ်တဲ့တောင်ဖီလာဆိုတဲ့ဟိုရွာတော်ရဲကျောင်းတစ်ကျောင်းထဲမှာတော့သွားပြီးတော့ထားနေရတယ်ကဲသေးလို့တာတွေ့ရတော့အာနာပိုင်တွေဘက်ကတော့ကျွန်တော်မတွေ့ဘူးခင်ဗျာသူတို့အများဆုံးတွေ့ရတာဒုက္ခတဲ့စကားမှာသူတို့ပစ္စည်းတွေဝေပေးနေတာတွေ့ရတယ်။ကလေးမျိုးနယ်မှာအစိုးရဆုံးရေလွှမ်းမှုအစဉ်ရောက်မဲ့အခြေအနေကိုအစိုးရဘက်ကကြိုတင်ကြေညာခဲ့ခြင်းမရှိတာကြောင့်ဒေသခံတွေအနေနဲ့ကြိုတင်ပြင်နိုင်ခြင်းမရှိခဲ့ဘူးလို့ကိုမြတ်ကျော်သူကပြောပါရယ်။စကိုင်းတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာရေပေးဒဏ်တင်တဲ့လူဦးရေစုစုပေါင်း6000နဲ့3000ကျားမှရှိမယ်လို့ကယ်ဆယ်ရေးနဲ့ပြည်လည်ညီအားချထားရေးဌာနကခန့်မှန်းထားပြီးဇူလိုင်လအတွင်းတည်ဆုံသူဥယျာဉ်22ဦးလောက်ရှိတယ်လို့ဆိုပါရယ်။ဒီတော့အတွက်မှာပဲတဘာဝဘေးရန်တွေကနေပြည်သူတွေကိုကြိုတင်ကာကွယ်ပေးနိုင်ရေးမြမအစိုးရအနေနဲ့စီမံဆောင်ရွက်တဲ့နေရာမှာလိုအပ်ချက်တွေရှိနေတယ်လို့မိုးလေဝသပညာရှင်တို့ကထောက်ပြဝေဖန်ထားပါရယ်ရှင်။